မင်္ဂလာနံနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှာ2020ပြည့်နှစ်ဇွန်လ13ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိတဲ့အနေအဆောင်ပူချိန်များမှာနေပြည်တော်မှာ26ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီစင်တီဂရိတ်82ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂြိုလ်တုမှဖမ်းအောင်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်အောင်မြောက်ပိုင်းနဲ့အရှေ့အလယ်ပိုင်းတို့မှတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အောင်တို့မှတိမ်နှဲငယ်မှာတိမ်အသင့်အင့်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဆုံးဒေသတွေမှာတိမ်နှဲငယ်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတိမ်အသင့်အင့်မှာတိမ်ထူထပ်နေပါတယ်ဒီကနေ့မနက်မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာချက်များအရဇမန်နေ့ကတောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းငယ်ဟာပုံမအားကောင်းလာခဲ့ပြီးအပူပိုင်းမုန်တိုင်းနူရီဖြစ်သူရောက်ရှိခဲ့ပါတယ်။အဆိုပါအပူပိုင်းမုန်တိုင်းနူရီဟာအနောက်မြောက်ဘက်သို့ရွေ့ရှားလျက်ရှိပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမောက်တုံလေးအားနည်းငယ်မှာအားသင့်တင့်ရှိနေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းသင့်တင့်ရှိပါမယ်။လိုင်းမြင့်မှာမြမကန်ရန်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာအားပေမှာအရှိပေကန်ရှိနေပါတယ်။ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျဲနေပြီးတော့မောင်လေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအပိုင်းအကွေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာနေရာဆိတ်ဆိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနံပြားမိုးတချုံရပြီကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကျနေပါတယ်။နေပြည်တော်နဲ့ဤတော်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတချုံရပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်ဤတော်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတချိန်နှစ်ချိန်ထစ်ချုံရပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီစင်တီဂရိတ်97ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်ဤတော်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်98ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့မုတ်တုံလေးအားနည်းငယ်မှာအားအသင့်တင့်ရှိပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။